အခုစခဲ့တာမှန်လွယ်တယ်ကွာ2000ကစခဲ့တယ်အဲ့2000ပတ်ချလဲမှာလဲအခုတို့အဖွဲအပြင်အဖွဲအများကြီးပေါ့နော်ဆော့ကြည့်ပဲဒီမှာဒီမှာဘာငုံတာလဲဘာဘာအောင်ထင်လို့ဘာဆော့ကြည့်တော့လဲအဲ့တော့ဟောဘောဟောဘောဟောဆောင်းမကြည်ဆုံးဆိုကိုပဲဒီပွဲမှာစောရအကျော်ဆုံးကကြောင်းပွဲနော်အကြောင်းပွဲကြောင်းပွဲတွေအရင်ကြောက်ဘူးပြောကုညုံကုညုံပွဲဦးချောင်းပွဲကြောင်းပွဲတွေအရင်ကြောက်ကြောင်းပွဲဆိုလို့ရှိရင်သူသမီးဟုတ်တယ်မလားတကယ်ကြီးလို့မိန်းကလေးကြောင်းတွေပို့ပြောတယ်မိန်းကလေးကြောင်းတော့ပို့ပြောတော့20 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 20
တယောက်တည်းလည်းထွက်ကြတယ်ထွက်ကြခွားကိုလည်းထွက်တယ်ကိုထူးလည်းထွက်တယ်ဝေထွက်လည်းကိုကတော့လှုပ်လှုပ်လဲစားဟုတ်တယ်နော်ချင်းအဖွဲလိုက်ကိုလှုပ်ထားတဲ့စကန်အဘလည်းရှိသေးတယ်အားလည်းအချောင်းချောင်းတော့ဘယ်လိုမှကျွန်တော်တို့ဆက်ရက်တီးဖို့မလွယ်တော့ကိုလှုပ်ချင်တဲ့ပုံစံနဲ့အဲ့ဒီခေရေစီးချောင်းပုံစံနဲ့အဆင်မပြေတော့တဲ့ခါကျတော့ကျွန်တော်တို့လက်လျှော့လိုက်တဲ့ပုံစံပဲအဲ့လိုအဲ့လိုပေါ့နော်အများကြီးတော့စီစဉ်ခဲ့တာတွေတော့ရှိပါဘူးအခုပြည်နေနေနီးစပ်ဆုံးတော့မလွယ်ကူလောက်ဘူးဆိုတဲ့ခါကျတော့တတ်နိုင်ဘူးဟိုပြီးပြောလဲမလို့ရှင်တဲ့ခါကျတော့နေကွာဆိုပြီးတော့အဲ့လိုနေခဲ့လိုက်တာပေါ့အဲ့တခြားနယ်ပယ်တွေကိုဒါကြီးကြောက်သွားကြတာဘယ်လိုအဓိကကိုဆက်မလျှောက်ဖြစ်တာပေါ့နော်တကယ်ဒီကိုချက်ခဲနဲ့လို့မဆိုတော့နေရာတော့ရရပေါ့ကိုလက်လျှော့လိုက်လို့ကိုရွာပြင်လေးခဏထွက်ထိုင်ရတယ်ဆိုအခုတော့ဘာပြောပြန်ဆုံးရဝမ်းသာကြာမိုးလေးနဲ့မင်းလေးနာကိုကြောက်ရောင်းနောက်ထပ်ပေါ့နော်အကူတို့စခဲ့တာမှန်တယ်လွယ်တယ်ကွာ2000ကစခဲ့တယ်အဲ2000ပတ်ချလဲမှလဲအကူတို့အဖွဲအပြင်အဖွဲတွေအများကြီးပေါ့နော် hip hop အဖွဲတွေရော pop အဖွဲတွေရောအများကြီးပေါ်ခဲ့တယ် vibe band တွေ girl band တွေရောပေါ့နော်ဒါပေမဲ့ဒီဘက်ခေတ်မှာပြန်ပေါ်လာတဲ့ဟို project ကြီးတို့ပေါ့ဆိုလဲမိုက်တယ်လူငယ်တွေနော်ပို့ပြီးပြည့်စုံလာတယ်ပေါ့နော်သူတို့ခေတ်ကအများကြီးလဲဟိုအကတွေကအဆောက်နော်အဲ့လိုအဲ့လိုတွေအများကြီးဖြစ်လာကြတာဆိုတော့ဝမ်းသာတယ်နောက်ထပ် vibe band girl band တွေလဲထပ်ပေါ်ပေါက်ပါစေပေါ့နော်အဲဆူတောင်းတယ်ပေါ့ဆိုနိုင်ငံတကာမှာလဲဟိုဒီလို vibe band gear band တွေကအခုချိန်ထိကိုအင်အားကောင်းစေပေါ့နော်အင်အားကောင်းစေဆိုတော့အခုကိုရောအဲ့လို vibe band ဟိုပြောပြမယ်ကိုရောဆိုလဲဒီ vibe band ဖြစ်ခင်တဲ့ဟိုက19 18တို့ရဲ့အရေးအဝါသားကိုရောအရန်ကိုလွှမ်းမိုးတယ်တကယ်အရန် crazy ဖြစ်ရတယ်တကယ်ဖြစ်လာတော့လဲအခုကအဖွဲလိုက်စဆိုးရတဲ့ခါကျတော့အဲ့ဒီရဲ့ဟိုတယောက်တစ်ပိုက်ဆိုးရတဲ့ feeling လေးတွေနော်အဲ့လိုဟိုဘာနေမှဟိုမတူဘူးညီလေးอ่ะအဲ့ဒါလေးတွေမိုက်ပါအဲ့တော့ subscribe တော့လဲအကုန်လုံးကလဲငငယ်လေးတွေဆိုတော့နော်ဟိုကော်မလေးတွေတော့ကြိုက်ကြတယ်เนาะဟိုတင်းအဖွဲ့ဆိုလို့ရှိရင်ဒါဒါဆော့ချီဆော့ချီပဲတွေဒီမှာငုံတာလဲငုံတာဘာအောင်တင်လို့ဘာဆော့ချီဆုံးလဲအဲ့တော့ခေါင်းဘူးဗောခေါင်းဘူးဟိုဆော့မကြည်ဆုံးဆိုကိုပဲကိုကျွန်တော်တို့ဒီဟို music တခုစီရဲ့တခုစီတဲ့မှာသူတို့ရဲ့ပေးတဲ့ဓာလေးပေးတဲ့ဓာလေးရှိရအောင်เนาะကျွန်တော် boy band ရေလို့ရတာပြောင်းပြောင်းဆိုရတယ်ကျွန်တော်အရင်တော့ရှင်တော့တိတ်ပြောမရှိလာဘူးဟိုအတန်မှန်ဆန်ရပဲပြပြ performance ဘိုင်းဆန်ရပဲခုနောက်ဘိုင်းဆိုလူငယ်တွေဆိုလည်းပတ်မုံဘိုင်းဆန်ရအများကြီးကြတာကတော့တော်တော်လေးနဲ့နိုင်ငံတကာနဲ့ရှင်မုံတန်းလိုက်အတွေ့ဝန်းတာတယ်ကျွန်တော်ကျတော့ old school ကြီးဖြစ်သွားတဲ့ကြောင့်ဒီတခါကြားမယ့်ဓာလေးဆိုတကယ် boy band ပြီးသစကျွန်တော်ဒီလို live မှုလေးဆန်ဆန်နဲ့ဘောနောအဲအဲ့ဓာမျိုးလေးကိုအများတွေ့ရဖို့ရှိတယ်ဗောဗျာဟဲလုံးလို့ပါကျွန်တော်ကနည်းနည်းဟိုဘယ်လိုပြောမလဲရင်ကျက်နည်းနည်းမှဲ့လုံနေရွယ်လုံလုံးလုံနေပါတော့လုံနေအခုမှစမဲ့တာမှဲ့အဲလုံးလို့အခုမှစမဲ့ဟဲလုံးဝင်းဝင်းဝင်းရှိတယ်ဝင်းရောဝင်းဝင်းရောအဲအဲ့လိုဆိုတော့နည်းနည်းတော့အေးဝင်းနေရတာလေးတော့ရမှာပါဗျာဟဲကွအဲကွအဲ့ဒီညင်လေးပို့ဖြစ်တော့ပါဘာလို့ပြောမို့တင်းညင်အခုမှစပြီးတော့စပြီးတော့ညင်ဆောင်တာဆောင်းဆောင်းမှာတော့အခုမှစမဲ့ရောဝင်းရှိတယ်ကျွန်တော်တို့တချင်းကအရင်ဘယ်လိုပြောမလဲ hip hop တို့လိုမျိုးအရင် new တဲ့တချင်မျိုးတိတ်တော့မဟုတ်ဘူးပေါ့နော်ကျွန်တော်ကတချင်တွေညင်တယ်တန်ပေါ်ကနည်းနည်းလေးတန်းတဲ့အတွက်ကြောင့်အောက်မှာတော့ရေးလာအဲ့လိုမျိုး vibe တော့မဟုတ်ဘူးကျွန်တော်က
စီမျိုးရယ်စီမအေးစစ်စစ်ဘယ်လိုပြောမလဲညင်ညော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 င်လေးနဲ့ချော်ချင်းမို့ပါလာပြန်တာတော်တော်အဲ့လိုမျိုးအောက်ကစတောက်လားစတောက်ကိတဲ့ဘောမျိုးလေးပေါ့နော်ကျွန်တော်တို့ချင်းနေတာအေးတော့အောက်ကလိုက်ဆိုကျွန်တော်တို့ကဆိုဒါမျိုးလေးပဲသွားတာအရင် hip hop တို့လိုမျိုးတက်တက်ကြွကြွနေဆိုရမယ် music မျိုးမဟုတ်တော့သူကခစ်ခစ်ခစ်ကလည်းဟိုတမျိုးစီပေါ့နော်အခုဒီဘက်ခစ်ဆိုရင်အပုံစံဟိုအကုန်လုံးပေါ့အဆက်အယရာဟိုအကူရုခေတုံးကဆိုရင် CD တစ်ချက်နဲ့ဆိုရတာလေဒါကြောင့်အဲ့ CD တစ်ချက်ကဟိုထင့်နေတဲ့ဟာမျိုးရှိတယ်အဲ့မှာအဲ့မှာအဲ့မှာဆိုနေတဲ့ဟိုဘယ်နဲ့ပြန်ကောက် CD နဲ့ကားစားတာမဖြစ်ဘူးဆိုပြီးတော့ CD ဆိုနေကြက်ကြက်ကြက်တွေလေး CD writer CD writer ကအိမ်တိုင်းမှာမရှိဘူးစတူဒီယိုမှာပဲရှိတယ်အဲ့ခေတုံးအရင်ရှာတယ်ဈေးတက်အားကြီးတယ်အဲ့တော့အကူရုမှာ CD တစ်ချက်ပြီးနောက်တစ်ချက် ready stand by ကူဖို့ဆိုတာမလွယ်တော့ဘူးအဲ့တော့အရှိရတဲ့ချက်ကိုပဲလုံးဝပွဲကိုအများကြီးဆိုပါအဲ့မှာတခါကျရင်စိုးနေတဲ့အဲ့မှာအဲ့ဒီပြဿနာတော်တော်များများကြုံခဲ့ရတယ်တပုံးကမပြီးပဲနဲ့ဆင်းလိုက်ရတဲ့ပွဲရှိတယ်နော်မှတ်မိတာတပုံးကတပုံးတစ်ပွဲကိုကြောင်းဝဲပါကိုဂွမ်းလာကြီးအာလာအဲ့ဒါလည်းအမှတ်တရအောင်ဟုတ်လားအဲ့တော့လည်းအဲ့လိုမရှိမရှိ CD ကကောင်းလို့မြင်ရင်လည်းဆက်နေအသားစားတာမပြေအဆင်မပြေကျအဲ့လိုတချို့ဆက်ကောင်းလို့ပြီးတော့ CD မကောင်းလို့ရင်လည်းအဲ့လိုလေအဲ့ဒီခေတ်ကတော်တော်ဘာမှမသိရတဲ့ခေတ်ကိုကျွန်တော်ကဖြတ်ခဲ့ရတာအဲ့လိုဖွင့်မရတဲ့အမမ CD မကောင်းတာလည်းမဟုတ်ကက်ဆက်မကောင်းလို့သူအဲ့ဒါသူသားစားတာမဖြစ်လို့ဖွင့်မရတယ်အဲ့ခွက်ကြီးအဲ့လေကြုံရအောင်ပါဗျာဖွင့်ရလေဗျာဟုတ်လေအဲ့လိုမျိုးဆိုအဲ့လိုအဲ့လိုလေးဖြတ်ကျော်ရတာပေါ့နော် stick ကမရှိသေးဘူးအဲ့တော့ stick မပေါ်သေးဘူးအဲအခုတော့ခင်တော့ကနော် YouTube လည်း YouTube လည်းအဲမပေါ်သေးဘူးနော်ဒီကိုကိုနဲ့လမ်းဝေး Facebook လည်းမရှိသေးဘူးဝယ်လားတော့ဟာလို့ဘာသာအခုတော့ဖြတ်တန်းလာနှစ်24နှစ်ပေါ့နော်အတင်းအဖွဲကိုစပြီးတီထောင်ခဲ့တယ်ကိုစိုးနိုင်ထွန်းကနေစပြီးတီထောင်ပေးလိုက်တယ်အဲကျွန်တော်အဖွဲသား9ယောက်နေပေါ့နော်ကိုတဲကိုထူကျွန်တော်ဝေထွက်ခွားဖို့ပေါ့9ရောက်ပေါ့နော်ကိုတဲကတော့အခုကျွန်တော်အကိုကြီးကတော့သူကတော့တခြင်းမဆိုတော့ဘူးပေါ့နော်သူကတော့ကျွန်တော်တို့ဘေးနားနေပြီးတော့အားပေးမယ်ဆိုပြီးတော့သူကချိန်သွားတာပါလူသမီးပန့်ဖို့ပေးမယ်ကိုကြီးလေးပါလို့ရှင်နေတယ်သူဘေးနားကအများကြီးရှိနေတယ်တဖောတော့မှရှာတယ်ကိုရီတော့ဆိုရင်ဂျေတပူလာပဲတဖွဲကြိုက်လို့လာကြည့်ကျန်တဲ့စကူပွဲလောက်မကြည့်အားနေတောင်းဖို့တဖွဲမို့တော့အောက်ကကောင်တွေဆင်းနေနေတယ်မှာဆဲပွဲယူပြည့်တန်ကောင်းလာငါတို့တခါမှတော့ဂျေတပူရောကျွန်တော်တို့မညားခဲ့တာအဲ့ဒါဝမ်းသာစရာအဲ့ဒါဝမ်းသာစရာအဲ့လိုတက်တဲ့အချိန်မှာရောအဲ့တော့ကလူငယ်လဲလူငယ်တွေဆိုတော့လေစိတ်ထဲမှာလို့စင်ချောက်တာတော့ဘာလို့အရှိရတယ်ဆရာခုနကခုနကကျောက်တယ်ခုနကကျောက်တယ်ခုနကကျောက်တော့ဆရာကျောက်ကျောက်တာပဲကျောက်တာသူခါရအဆင်ကျောက်ကျွန်တော်တို့လောကလူငယ်တွေပွဲမှာဆိုတာအကျော်ဆုံးကကျောင်းပွဲကြီးအကြောင်းပွဲကျောင်းပွဲတွေအရင်ပြောဘူးပြောကိုညုံကိုညုံပွဲဦးချောင်းပွဲကျောင်းပွဲတွေအရင်ပြောကျောင်းပွဲဆိုလို့ချင်းသူသမီးဟုတ်တယ်မလားတကယ်ကြီးလို့မိန်းကလေးကျောင်းလေးပို့ပြောတော့မိန်းကလေးကျောင်းတော့ပို့ပြောတော့ဆရာကကန်တအားကောင်းတယ်လို့ပြောရမယ်ဘယ်လိုလဲဆိုတော့အိုက်ခစ်ခစ်ကနာမည်အကြီးဆုံး DY နာမည်အကြီးဆုံးတေးရေးဆရာနာမည်ကြီးရဲ့စီစဉ်သူတွေရဲ့ချက်ချင်းအားလုံးလုပ်ပြီးသား ready made ထဲမှာ format ချလာပြီးတယ်မှာကိုရောဝင်ဆိုလိုက်ရောကြီးတော်မချင်းမချင်းအောင်လုံးဝဟိုပါဘာဝင်ဆိုတာ lazy club ဟုတ်တယ်ဟုတ်တယ်တီးပြီးသားဆိုယုံမဲ့ကျွန်တော်တို့ကအဲ့တော့ဟိုပြီးတော့ကိုချိုက်တဲ့ music ဖြစ်တယ်လေပြီးတော့ဟို lazy club နဲ့တရားနော် nevada studio မှာနော်ဒီအာပြီးတော့တေးရေးဆရာဆိုကိုဆောင်းလိုင်းတို့ကိုနော်စိုးနိုင်ထွန်းတို့အဲအဲ့လိုမျိုးဆိုတော့အခုတချင်းကောင်းတွေကိုစပြီးတော့ဟိုစိုးခွင့်ရခဲ့တာပါနော်ပြီးတော့ဟိုအဲ့ဒီခေတ်ကအကူရိုးကိုအားလုံးကအမှတ်ရခဲ့တာဆိုရင်တော့အပေါင်းနှုတ်မြောက်စာညီများချင်းပေါ့ဒီလိုကိုလေးနဲ့သတိရခဲ့တယ်ပြီးတော့နောက်အကူရိုးဒီဇိုင်နာဓာတ်ပုံဆရာစာအဲ့ဒီခေတ်ကတကယ်နာမည်အကြီးဆုံးဆိုရဲဦးပီတာနော်ဒီဇိုင်းဒီဇိုင်းကုမှုစေတာဆရာကျောင်းမတီဗီညာလေးတွေနော်ဟိုတွေ့ဟိုအင်ဂျင်တွေနော်တွေ့လိုက်တယ်ဟုတ်တယ်အဓိကဟိုကျေးဇူးအတင်အားဆုံးလူတွေကိုဒီ MC ကနေတစ်ဆင့်ကျွန်တော်တို့ပြောချင်တာတော့ဗောနော်အထူးသဖြင့်တော့ကျွန်တော်နဲ့ဝေထွန်းနဲ့အမတ်မျိုးစံနေကျော်ကိုကျေးဇူးအများကြီးတင်တယ်ဒီနေ့ဒီချိန်ထိကျွန်တော်တို့ဟိုရင်ထဲမှာအမြဲတမ်းဟိုလှိုက်လှိုက်လေးလေးကိုကျေးဇူးတင်ပါတယ်နောက်ကျွန်တော်တို့တငယ်ချင်းတွေဟိုအထူးသဖြင့်တော့ကိုထူးကိုပဲကျွန်တော်တို့ကဆွဲခွန်နိုင်ခဲ့တယ်ပြီးတော့ကိုထူးနဲ့ကိုတဲက sorry ခွားဖို့နဲ့ရှိပြီးသားကျွန်တော်တို့ဒီအဖွဲတွေရောက်ရှိလာအောင်ဒါအမတ်မျိုးစံနေကျော်ရဲ့အကူညီမှုနဲ့ဗောနော်ကျွန်တော်တို့ရောက်ရှိခဲ့တယ်အမတို့ဒီနေရာနေကျေးဇူးအများကြီးတင်ပါတယ်။ဩအကိုတို့ကဒီစတဲကလေးရချီတာပေါ့။အဲ့လိုကြတော့ဟိုပေါ့ဗျာ။ကျွန်တော်ကြတော့ဟွာကုဆုံးနိုင်တော့ကျွန်တော်အမကဟွာတခြင်းဆိုတာပဲ။ကျွန်တော်မှလည်းတဲတဲဆိုတာ။သူကမှတခြင်းဆိုနေပြီ။သူကဆိုနေနေကိုကကုဆုံးနိုင်တော့နဲ့ဟိုပတ်သက်ပတ်သက်စကားတွေဆိုပွဲတွေမှာပြောမိဆိုရင်းနဲ့ကျွန်တော်မှလည်းမိတ်ဆက်ပြီးတော့ကုဆုံးနိုင်တော့နဲ့ကျွန်တော်လည်းစားသိရ။သူတို့တွေမှလည်းပတ်သက်ပြီးတော့
ဗိုက်ဘရန့်တခုမီဂိုင်းစ်ကနေပြီးတော့လို့ဖို့ရှိတယ်ဘယ်လိုလို့ဆိုကျွန်တော်အတန်တွေးစစ်ဆေးတာပေါ့နော်အဲကိုစွန်းနိုင်တွန်းရယ်ကိုပြူကွဲလိုက်ဆယ်ပေါ့နော်အဲကျွန်တော်အတန်စစ်ဆေးပြီးတော့အဲ့မှာသူတို့ရဲ့တောက်ကမှုနဲ့ဆိုတင်းစက်မှာအမဘောင်ခွေးရတာပြအဲ့တော့ကျွန်တော်တက်ဆို14လ14-15လောက်ပဲရှိ ਉ ဟုတ်လားဟုတ်တယ်ကျွန်တော်အဲ့တော့လူကောင်းကြီးတွေ့ငယ်ဆုံးပဲတွေ့ငယ်ဆုံးပဲတွေ့ငယ်ဆုံးပဲအခုရောင်18အခွေထွက်တော့18အခွေထွက်တော့19ဆက်လို့တော့18နော်18တကယ်တင်းစက်တကယ်တင်းစက်ပေါ့တူတူပဲတူတူပဲအခုတော့အချောင်းနေပဲတငယ်ချင်း3ယောက်အတူတူပဲတူတူပဲဟုတ်ကဲ့ပါတကယ်ခုတင်းကနေပြီးတော့ခုကတော့ဒါလူလက်ရရောက် 14 ဘူးမဘွားဆာဘွားကမဆာပါနေ14ဖြစ်တာဟုတ်ဟုတ်ကဲ့40 40ရိုတီမို့40